Hi အားလုံးပဲ Bebot Channel ထဲကိုဝင်ကြည့်တဲ့သူရောက်စီတိုင်းအားလုံးပဲမင်္ဂလာပါခင်ဗျာခုနှစ်လေခင်မှာတော့သတင်းတူးလေးတင်ဆက်ပေးချင်တာဖြစ်ပါရနော်ဟိုတလောကကျွန်တော်တို့ဒီ ban နေနဲ့ပတ်သက်ပြီးတော့3ပေးတဲ့ဒီ video file တွေတင်တော့တချို့တွေရပါနော် AAC ပါလို့ပြောတဲ့လူတွေရှိတယ်ပါနော်ဒါပေမဲ့ဒီနေ့မှာတော့ ban ရဲ့သတင်းထွေထွက်လာပါပြီနော်အဲ့တော့ special ban နေမှာ special account ရှိတဲ့သူပဲပါနော်ပွေငွေကျပ်350အထိပဲထုတ်ခွင့်ပေးတော့လေဆိုတဲ့သတင်းရယ်ပါနော်နောက်ထပ်တခြားသတင်းလေးတွေတင်ပြထားတဲ့အားလေးကျွန်တော်ကြည့်ရမှာဖြစ်ပါပါเนาะနောက်ဆုံးမှာတော့ကျွန်တော်တို့ဆရာလူမျက်ကြော်ရဲ့ video file ကိုကျွန်တော်ကြည့်ရမှာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်တို့အရင်ဆုံးဒီ ban ရဲ့ကိစ္စနဲ့ပတ်သက်ပြီးဘလို့ရင်းကြညာထားတဲ့တစ်ချက်တော့ကြည့်လာအောင်เนาะတစ်ဖက်မှာတော့ပြည်တွင်း public က ban တွေမှာငွေထုတ်ယူမှုတွေများပြားလာတဲ့အတွက်အများပြည်သူတွေရဲ့ငွေထုတ်ယူခွင့်ကိုကန့်သတ်မှုတွေဖြစ်ပေါ်နေပြီ special bank account ရှိတဲ့သူကတော့ငွေကျပ်350ကနေအများဆုံး350အထိသာထုတ်ပေးမှုတွေဖြစ်ပွားနေပြီစပါပြီနော်စစ်တပ်အတိုင်းဝိုင်းကတော့ ban တွေကနေငွေကျပ်3000နဲ့ချီထုတ်ယူနေကြပြီလို့ ban အတိုင်းဝိုင်းစီကနေသိရပါတယ်ဇွန်လ1ရက်နေ့မှာအချက်ဘတ်စကောင်စီကမြန်မာပြည်သူတွေအကြရေဘန်းစာအတုံးများတဲ့ Yuma ban, ARD ban, UAB ban အပါဝင် ban 9ခုနဲ့အဲ့ဒီ ban တွေရဲ့တာဝန်ရှိတဲ့သူတွေကိုစစ်ကောင်စီဗဟိုဘဏ်ကသတ်မှတ်ထားတဲ့ရာခိုင်နှုန်းထက်အင်ညာချင်းငွေတွေကိုထုတ်ချေးခဲ့တဲ့အတွက်အရေးယူမဲ့ဆိုပြီးစစ်ကောင်စီကကြေညာခဲ့ပါတယ်အဲဒီလိုကြေညာပြီးတဲ့နောက်မှာပဲဇွန်လ2ရက်နေ့ကစပြီးပြည်တွင်းပုဂ္ဂလိကဘဏ်တွေမှာငွေထုတ်ယူတဲ့သူတွေအလုံးများပြလာမှုကြောင့်ပုဂ္ဂလိကဘဏ်တွေမှာငွေထုတ်ယူမှုတွေကိုကန့်သတ်လာတာဖြစ်တယ်လို့သိရပါတယ်အခုဇွန်လ2ရက်နေ့မှာပဲမန္တလေးမြို့က26လ84လမ်းတောက်မှာရှိတဲ့ကမ္ဘောဇဘဏ်ခွဲ44မှာဆိုရင်ရိုးရိုးအကောင့်တော့မဟုတ်ပဲ special account ကိုတော့အရင်က3200ထုတ်ပေးရကနေအခုဆိုရင်320ပဲထုတ်ပေးတော့တဲ့အပြင်တော်မေးတော့လေငွေသားမရှိတော့လို့ဆိုပြီးပြန်ပြောလိုက်သလိုနောက်နေရထုတ်ပေးမှလားလို့မေးတော့နောက်နေလဲ30နဲ့350လောက်သာထုတ်လို့ရမယ်လို့ပဲပြောတယ်လို့မန္တလေးမြို့နေပြည်သူတို့ကပြောထားပါတယ်အလားတူ ARD ဘဏ်ကလည်းမူရင်းဘဏ်စာအုပ်လှုပ်ထားတဲ့ဘဏ်ကငွေစင်းဆိုရင်အများဆုံးငွေကျပ်330အခြား ARD ဘဏ်မှာဘဏ်စာအုပ်ပြပြီးထုတ်မယ်ဆိုရင်အများဆုံးငွေကျပ်320သာထုတ်ပေးတော့တယ်လို့သိရပါတယ်လက်ရှိဘဏ်တွေမှာအဲ့ဒီလိုတွေဖြစ်နေတဲ့အချိန်စစ်တပ်နဲ့ပတ်သက်တဲ့အတိုင်းဝိုင်းတွေကဇူလိုင်လ2ရက်နေ့ကစပြီးပုဂ္ဂလိကဘဏ်တွေကနေငွေကျပ်3000နဲ့ချီထုတ်နေကြတဲ့အတွက်သူတို့ဘာသတင်းတွေကြားထားလို့အဲ့ဒီလိုတွေလာထုတ်နေကြတယ်လဲဆိုတာသိချာမသိပြီမယ်ဇူလိုင်လ3ရက်နေ့ကဆိုရင်ယိုမာဘဏ်နှစ်ဖြစ်တဲ့တောင်ကြီးမင်္ဂလာဥပဘဏ်ခွဲမှာစစ်ယူနီဖောင်းတွေနဲ့တက်အတိုင်းဝိုင်းကငွေကျပ်3000နဲ့ချီကိုထုတ်ယူသွားတယ်လို့ဘဏ်အတိုင်းဝိုင်းကပြောထားပါတယ်တစ်ဖက်မှာလည်းလက်ရှိစစ်ကောင်စီကပုဂ္ဂလိကဘဏ်9ခုနဲ့တာဝန်ရှိတဲ့သူတွေကိုအရေးယူမယ်လို့ကြေညာမှုကြောင့်ပြည်သူတွေကြားမှာဘဏ်တွေနဲ့ပတ်သက်ပြီးစိုးရိမ်ပူပန်မှုတွေမြင့်တက်နေတယ်လို့လည်းသိရပါတယ်ခင်ဗျာ။ကဲဒါတော့ဘဏ်သတင်းလေးပဲဖြစ်ပါတယ်နော်။အဲ့တော့ကိုစုထားတဲ့ငွေနော်ကိုရဲ့ချွေးလစာတွေပေါ့နော်အလကားမဖြစ်စီချင်ဘူးဆိုရင်တော့ဘာပြောရောနော်တခုခုအစီအမံထားဖို့လိုအပ်ပါပြီနော်။ဟုတ်ပြီကျွန်တော်နောက်ထပ်သတင်းတစ်ပုဒ်ထပ်ကြည့်လာအောင်နော်။နိုင်ငံမှာစစ်စစ်ပြီးမြန်မာပြည်ပြန်မဲ့တိတကူဖုန်ကြီးဟာဂျာမနီကနေတဆင့်လေရင်ပြောင်းစီမယ်ဆိုတဲ့သတင်းရတဲ့အတွက်ဂျမနီရောက်မြန်မာတွေကတီတကူကိုအကျန်းဖက်ဖုံးကြီးအတုဆိုပြီးကန့်ကွက်ဆန္ဒပြပွဲပြုလုပ်ကြတယ်လို့သိရပါတယ်။ဇွန်လ3ရက်နေ့မှာပဲဂျမနီရောက်တော်လှန်ရေးအင်အားစုတွေကတီတကူဖုံးကြီးရဲ့အပြန်ခီးကိုတည်င်းရတဲ့အတွက် Frankfurt လေဆိပ်မှာစုဝေးပြီးတော့ဆက်အာနာရှင်ကိုအားပေးတဲ့အကျန်းဖက်ဖုံးကြီးအတုကိုကန့်ကွက်ရှုံချတဲ့အကြောင်းဓာတ်ပုံပါကန့်ကွက်စာတွေနဲ့တကွဆန္ဒပြခဲ့ကြတဲ့အပြင်ဂျမနီနဲ့အင်္ဂလိပ်နှစ်ဘာသာရေးသားထားတဲ့လက်ကမ်းစာဆောင်တွေကိုပါဖျက်ဝေခဲ့ကြတယ်လို့သိရပါတယ်။ဒါအပြင်အကျန်းဖတ်မင်းအွန်လိုင်းနဲ့တီတကူဖုံးကြီးတို့ရှင်တွဲနေတဲ့ဓာတ်ပုံတွေမှာလည်းအကျန်းဖတ်သမားတွေပါဆိုပြီးစာသားရေးသားပြီးတော့ကန့်ကွက်ဆန္ဒပြမှုတွေကိုလှုပ်ဆောင်ခဲ့ကြတယ်လို့သိရပါတယ်ခင်ဗျာ။ကဲကြမ်းပြီနော်။အဲ့တော့ဟိုတုန်းကဘလောက်ပဲကောင်းခဲ့ကောင်းခဲ့ပါနော်။ဟိုမှာအခုချိန်မှာစစ်တပ်နဲ့ပေါင်းတဲ့သူမှသမီးကတော့ပြည်သူတွေအားလုံးကတော့ဒီလိုမျိုးဒီအကျန်းဖတ်စင်းထဲမှာထည့်ထားမှသိကြပါတယ်နော်။ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်။ဒီဆရာလေးမြတ်ကျော်ပြောထားတဲ့ video file တစ်ချက်လောက်သွားကြည့်လိုက်အောင်နော်။ဒီနေ့တော့စင်ကူနွေယမရယာအောင်ပွဲမိုးကုတ်အနောက်ပိုင်းပီရက်အစလန်တော်လွင့်ထူလာချိုးမိုင်နစ်၁၀กว่าရောက်ရှိဒီအခြေအနေတွေကိုသုံးသက်ဆွေးနွေးတင်ပြမှာဖြစ်ပါတယ်ဒါတွေကိုမတင်ပြခင်မှာမရိကကျွန်တော်တင်ပြခဲ့တဲ့သတင်းတွေထဲမှာစာလင်းကြီးကတိုင်ရင်28 MOD လောက်ကန်တိုင်ရင်28ဒါမဆိုင်တက်ရဲ့အခြေအနေသတင်းတွေနဲ့ပတ်သက်ပြီးတော့ဒီကနေ့ Facebook မှာဒါမဆိုင်တက်ကတက်ရင်မှုဘူဘူးလေဘူဆွဲလာဘူဘယ်လိုနာမည်မိမိတောင်းနေပြီအဲဒါမဆိုင်တက်တော့တက်ရင်မှုပေါ့လေနော်သူကနေပြီးတော့အဲသူကျွန်တော်ကပြောလာတာတွေကတကယ်လို့မှမှန်ကန်တယ်ဆိုရင်သူစီးစစ်မယ်ပေါ့နော်စီးစစ်ပြီးတော့အေးအေးယူပါမယ်ပေါ့အဲမမှန်ဘူးဆိုလဲလူမျက်ကြော်ကပါဖြစ်တယ်ညာဖြစ်တယ်တာဝန်ခံပေါ့ Okay ပါကြိုးဆိုပါတယ်တက်ရင်မှုဒါမှမဟုတ်တော့တက်ရင်မှုကိုကျွန်တော်ကြိုးဆိုပါတယ်
တော်နာမည်လေးတစ်ချက်ကြည့်လိုက်သူ့ဒီကျွန်တော်ပြောရောက်စီခြင်းလို့ပါခဏနေဘိုးစွမ်း sorry ဘိုးစွမ်းကဲဒါမှမဟုတ်တက်တော်ကဘိုးစွမ်းကိုကျွန်တော်လူများကြော်ချူစွပါတော်လေးတက်တော်တစ်ခုကိုလေးစားသောအဖြစ်ကျွန်တော်အစရည်ဆွဲမထုတ်ခြင်းဘူးလို့ကျွန်တော်ရဲ့ကိုယ်ပိုင်လူများကြော် Facebook မှာကျွန်တော်သူ့ရဲ့ post ကိုသူတင်လာတဲ့ post ကိုကျွန်တော် share ပြီးတော့မနက်10နာရီမှာကျွန်တော် share ပြီးတော့သူ့စီကို messenger နေတော့ဟိုင်းလာပါအခုချိန်ကြီးတော့ဘာအကြောင်းမှမပြန်သေးပါဘူးမနက်ကသူတင်လာတဲ့ post မှာလူများကြော်အနေနဲ့ဒီသတင်းကိုတော်ရင်ယူရမယ်ပေါ့သူတို့ကလုပ်တယ်ဆိုရင်သူတို့တက်တာတွေလုပ်တယ်ဆိုရင်အပြစ်ပေးမယ်ဘာညာလို့သူပြောထားတဲ့ဗီဒီယိုဟော post ပေါ့နော်အဲ့ဒီ post နဲ့ပတ်သက်ပြီးတော့ကျွန်တော်ချက်ချင်းပဲတုတ်ပြန်ပါတယ် messenger မှာသွားဟိုက်ပါတယ်ချက်ချင်း share ပါတယ်စာလင်းကြီးချီမြင်တဲ့အထည်ဆက်ယုံဟာဒါမဆိုင်တက်တော်ရဲ့လုံခြုံရေးရောက်တိုင်းနေမီမှာရှိတာဖြစ်ပါတယ်လို့ကျွန်တော်ချက်ပြောတယ်ပြီးသူလူငယ်နှစ်ယောက်နောက်ရှိကိုတည်ပြစ်ခံရတော့ဘာအဖြစ်တွေကျူးလွန်ထားလဲဆိုရင်ဒီကုန်းတစ်ခုရှိပါတယ်ပြည်သူလူလူနှစ်ယောက်နောက်ရှိတည်ပြစ်တဲ့ကိစ္စနဲ့ပတ်သက်ပြီးစာလင်းကြီးရဲ့ပကဖပါလာဖရီယာကိုနဲ့မဆိုင်ဘူးလို့ပဲနေနေရတာလို့ပဲကျွန်တော်ကထပ်ပြီးဒီကုန်းထုတ်ထားခဲ့ပါတယ်အဲ့တော့ပြည်သူလူလူကကြေးရွာတွေမှာမိရတာကြောက်နေရတော့ကျွန်တော်ထွက်မပြောတဲ့အခြေအနေတွေအများကြီးရှိတယ်နော်နာမည်နဲ့ကွာဓာတ်ပုံနဲ့ကွာတက်တဲ့အထောက်ထားတွေအစုံနဲ့အများပြားရှိပြီ။နီးစက်ရပြည်သူလူလူကိုတနက်ကင်ထားတဲ့ကောင်တွေဒုက္ခပေးမှဆိုလို့ကျွန်တော်တချို့ကိစ္စတွေလျှော်ရတာဖြစ်ပါတယ်။နော်။ကျွန်တော်တို့အစဘာဆွဲထုတ်နေ။ပြောချင်တာကဒေါင်းဆိုင်တက်တော်ကဒီကိစ္စကိုမလုပ်ခဲ့ဘူးဆိုရင်လူမြတ်ကျော်ကမှားတယ်လို့ပြောအဆင်သင့်ပါဝန်ခံဖို့အဆင်သင့်။လုပ်ခဲ့တယ်ဆိုရင်ဘလို့ပြပြေးရေးမှုလဲဆိုတဲ့ကိစ္စမေးဖို့ရှိတာဟုတ်ပါပြီနော်အဲ့တော့ဘူဆွမ်းဒါမဆိုင်တက်တော်ကဘူဆွမ်းလူမျက်ကျော်ဖိတ်ခေါ်တာလူကြီးမင်းရဲ့ messenger မှာလဲစာပို့တာဆိုလူကြီးမင်းပို့ကိုလဲ share ပြီးတော့ကျွန်တော်ရေးထားတာရှိပါတယ်တွားကြည့်လိုက်โอเคဒီတစ်ချက်ကတော့မနေ့ကအဆက်နေပေါ့ဒီနေ့တော့ move go အနောက်ပိုင်းရဲ့အမြင့်ဆုံးတောင်ကုန်းထိတ်မှာပြည်ရဲ့အလံတော်လွတ်ထူလိုက်နိုင်ပြီဆိုတဲ့အတင်းမုတ်ကုတ်ဘျူဟာကထုတ်ပြန်လိုက်ပါတယ်မုတ်ကုတ်ဘျူဟာရဲ့မုတ်ကုတ်ဘျူဟာတရင်1000 1001 1003လာအဲ့လိုပေါ့နော်မုတ်ကုတ်ဘျူဟာတရင်တွေပျောက်ပျောက်လာတဲ့ဘျူဟာပေါ့ထိုးစစ်နေ DNA အတွဲအဆက်အဟံမိပြီးအဝင်ဝင်ကြဖြစ်ပြီးဖက်စစ်တက်ကိုမုတ်ကုတ်ကနေမောင်းထုတ်နိုင်တော့မယ့်အခြေအနေကိုရောက်အနောက်ပိုင်းလုံးဝရပြီလို့ကြေညာလိုက်တာဖြစ်တယ်လို့မိုးကုတ်နဲ့ပတ်သက်တဲ့နောက်ထပ်သတင်းတစ်ခုကပါလဲဆိုတော့ DNA ရဲ့ဒုဦးစစ်ဦးကြီးချုပ်ဒုတိယစစ်ဦးကြီးချုပ်ကိုရိုင်းမိုးကုတ်မြို့တွေကိုလာရောက်ဝင်ရောက်စစ်ဆေးတဲ့ဓာတ်ပုံတွေအားလုံးတွေ့ဘူးဖြစ်ပါတာပြန့်ခန့်ညာချောမောလာပအစားတကယ်ကိုစမတ်ကြပြီတော့တကယ်ကိုထပ်မြက်တဲ့ပုံတန်းထပ်မြက်တဲ့ခံမဲ့ဘေးမှာ MVI PDF ကတရင်မှုသုံးဖို့ခေါင်းဆောင်တယောက်လေးပါတော့ကျွန်တော်တွေ့ရတယ်ဒီတက်ပုံဟာဆိုတော့ပြည်တော်ဝင်လာတာပေါ့ဗျာပြည်တော်ဝင်လာတဲ့ MVI PDF နဲ့ DNA ပူပေါင်းတက်တွေရဲ့အာမန်အပြည့်နဲ့ခေါင်းကော့ရင်မော့စစ်အောင်နိုင်သူစစ်သူကြီးတွေရဲ့ဟန်ပန်ကိုမြင်ပြီးကျွန်တော်တော်တော်ကိုပီတိဖြစ်မိပါတယ်ဝမ်းသာမိအဲ့မှာတပ်ပေါ်တပုံမှာသူထူးခြားတာကဒီသူ450ယောက်လောက်ကစစ်ပွဲဖြစ်နေတော့ပြည်သူတွေကလည်းထွက်ပြေးတော့အဲ့နာမှာရှိတဲ့ပြည်သူတွေကဒုစစ်ဦးစီးချုပ်တရားလေးဒုစစ်ဦးစီးချုပ်ဝင်လာတော့တလီပါကြည်ပြည်သူတွေကတော်လိုက်တက်ပြီးအောက်တက်ပြီး PDF တက်ပြီးဝင်လာရင်ရင်းထဲကစက်သိမ်းမွေးကြီးများထလာအောင်ဝမ်းသာကြတယ်တိုက်ပွဲတွေဖြစ်နေတဲ့ဂျားတွေကဂျာတန်ကျော်တို့တွေရေမှုတွေအတင်းလာပြီးလို့ PDF ငင်ငယ်တွေကအဲ့ဒီလိုဦးလေးတို့အိမ်ထဲဝင်ကြပါအန်ဒီရဲ့ဖြစ်မှာဆိုးလို့တားယူရတဲ့အထိရှိတာဗျဖက်စစ်တက်ကိုမနိုင်ရဘူးမရှိဘူးအဲ့တော့အနောက်ပိုင်းမှာအနောက်ပိုင်းရဲ့အမြင့်ဆုံးတောင်ကုန်းမှာ PDF အလံတော်လွင့်ထူပြီးတဲ့နောက်ပိုင်းမှာအရှေ့ပိုင်းကိုတိမ်ပိုက်ပြီးတော့မန္တလေးကိုထိုးဆင်းလာမဲ့ဒီလူကဝေးတက်တော်ပြည်တော်ဝင်မဲ့လမ်းကြောင်းကြီးမှာငါတို့ပန်းခင်းထားကြမယ် on the beauty နဲ့
ဘီရဲ့ရဲဘော်တွေဇလုံးကြီးနဲ့အာရပါရသမိုင်းစားနေတာကိုထိုင်ကြည့်ရင်ငါတို့အောင်ပွဲအရတာကိုခံစားကြအဲ့ဒီလိုပဲလာရှိုးနဲ့မိုင်းနစ်၁၀ကွာပတ်လိုက်ပါဒီကနေ့ DLL MNDA AA ပူပေါင်းတက်တွေဘီရဲ့ပူပေါင်းတက်တွေပြင်းထန်တဲ့ထိုးစစ်ဆင်မှုတွေလုပ်နေပါမိုင်းနစ်၁၀လာရှိုးယာမခဆိုတဲ့အရှိမြောင်လိုက်စစ်ဌာနချုပ်ရှိရမြို့နဲ့မိုင်း၁၀အကွာမှာမတော်တက်တော်လေးရောက်နေပြီကွာလို့အာရပါရကျွေးကြော်လိုက်ချင်ပါလေဗျာဒါရီပဲလားနောက်နည်းနည်းပြန်လှည့်သွားမန္တလေးတိုင်းစင်ကူးမြို့နယ်ကຫນွေယုံကြေးပါကတပ်စခန်းကြီးအားလုံးတိမ်ပတ်ထိန်ချုပ်လိုက်ပါဆိုတော့ကျေနော်ဒါအမှန်ပဲတော်လိုင်းကြီးကိုအာတော်ခွန်ဆိုင်ရင်လုံနေတဲ့လူကြီးတစ်ဖက်မှာရှိနေတယ်တစ်ဖက်မှာလည်းတော်လိုင်းကြီးကလေးကောအုပ်စုကြီးတွေလည်းရှိနေတယ်ဒါကိုသတိချက်ပြီးဒီလူတို့ကမျက်ခြေမပြတ်ကြည်ပါဒီလူတို့ကတော်လိုင်းကြီးကိုစောက်ရှောက်ပါအချင်းကြီးအစိုးဆုံးကတော့စကိုင်းတိုင်းရင်းမှပဲခိုင်နေပြီနော်စာလင်းကြီးနဲ့ပတ်သက်တဲ့အခြေအနေတွေကိုကျွန်တော်တို့ဒီနေ့မပြတ်ဖို့တဲ့အများကြီးကျွန်တော်မပြောသေးဘူးအခြားတပ်တွေနဲ့ပတ်သက်တဲ့အခြေအနေတွေလည်းကျွန်တော်သိကြတာအများကြီးမပြောသေးဘူးဒီအချိန်မှာကျွန်တော်တို့ဘုံရံသူဖြစ်တဲ့ဖက်စစ်တပ်ကိုခက်မြန်မြန်ခက်တပတ်တပ်ပေါင်းစုဖွဲ့ပြီးခြေတက်တိုက်ခိုက်ကြပါတော့လို့သခိုင်းမကွေးနေတဲ့ဂျောကညီအကိုရောများကိုညာတန်ပိတ်ခရတန်ဟုတ်နေတဲ့ဂျားတဲ့ကျွန်တော်တို့လူကြီးညံကောင်းလို့နော်ပတ်ပေါင်းများဆောင်ကြောက်ရွံ့နေမှုကြောက်ရွံ့နေရမှုကိုလည်းကျွန်တော်တို့ကကာကွယ်ကြရပါဘူးဟုတ်တယ်နော်ဒီလိုလူလူဟာပတ်ကပါလေကြောက်ပါပလပါလေကြောက်ပါစစ်တက်လေကြောက်ပါအကုန်ကြောက်နေရတဲ့ဘဝတော့အရမခံနိုင်ဘူးပြုနော်ဟုတ်ပါပြီအဲ့ဒါအဲ့ဒီပိုင်းတော့ကျွန်တော်နောက်ရက်ဒီမှာကျွန်တော်အကျယ်တဲ့ဝိပြောမှုရှိပါမယ်အကယ်၍မှဒါမတိုင်းတက်ကဘူဆွမ်းနေကျွန်တော်တို့တွေ့ဆုံပြီး live တွေ့တာလို့ zoom ကတွေ့တာလို့ပြောပြရရင်လည်းကျွန်တော်လူလူကိုတင်ပြမှာဖြစ်ပါဆိုတော့ရှမ်းမြောက်တခွင်လုံးမှာတော့ MND ဝင်လာပါတောင်နဲ့တောင်နဲ့ချီပြီးဝင်လာတာလားချိုး minus 10กว่าအကုန်ပိတ်တာလေမင်္ဂလေးစင်ကူຫນွေယုံမရယာမရယာကြည့်ကြပါဗောမနေ့ကဗီဒီယိုဖိုင်တွေ့လိုက်တာဖက်စစ်တက်ကလက်မြောက်ပြီးတော့အရှုံးပေးအညံ့ခံနေရတဲ့ဗီဒီယိုတွေ့လိုက်တာတွေ့လိုက်ကြ MDI PDF ကမရယာမျိုးကိုထိုးစစ်ဆင်တဲ့အခြေအနေတွေလေတောင်းကာဝေးရေလေကြောင်းရံကာဝေးရေစခန်းကိုတင်ပိုက်တဲ့အခြေအနေတွေကိုလက်ရက်အခြေအနေတွေကိုတင်ပြထားတဲ့ဗီဒီယိုကလစ်ကိုကြည့်ရင်မန္တလေးဆိုတဲ့အလဲပိုင်းတိုင်းစစ်ဌာနချုပ်နဲ့အနီးဆုံးရှိတဲ့တပ်တွေလက်နက်ချနေပြီဆိုတဲ့တသက်ပြချက်တစ်ခုဖြစ်ပါတယ်အဲ့တော့အဖဘီလက်မီစက်ယုံကနေပြီးတော့မန္တလေးကိုလာရင်48မိနစ်ပဲကြာလာရှု minus 10အကွာဒီလာရှုမြို့တွေဝင်လာရင်15မိနစ်ပဲကြာမန္တလေးကိုအရင်သွားမလားလာရှုကိုအရင်သိမ်းမလားပြည်ဦးလင်ကိုဟထားပြီးတော့ဖက်စစ်တပ်ကိုဘလို့ဖြူပါလိမ့်ရဲ့ကစားမလဲဆိုခဲ့ MDR media logo ဖြူဟာနှထိုးကြီးပကပပြည်ဦးတွေပကပ sorry နှထိုးကြီးမဟုတ်မရရပကပပြည်ဦးတွေပကပအစရှိတဲ့တရင်တပ်ဖွဲ့တွေနဲ့ DNA MNDA ပူးပေါင်းစစ်ကြောင်းနေတဲ့စစ်ကစားပုံပါညောင်ကြည့်တော့ရဲဘော်တို့မိုးကုတ်မိုးမိတ်အမိုးမိတ်မိုးကုတ်မရယာပြည်ဦးလွေတီဘောနောင်ချိုလာရှိုနမတူဒိန်နီဒီစစ်ကွင်ကြီးတစ်ခုလုံးရှမ်းပြည်နယ်နဲ့မန္တလေးတိုင်းအဆက်စစ်ကွင်ကြီးတစ်ခုလုံးကိုစစ်ကစားနေရဖြစ်ရှမ်းမြောက်သတင်းတွေမရရစင်ကူးသတင်းတွေအားရပါရပြောနေကြားမှုဆရာပြစ်ခတ်တဲ့နေရာပြောနော်တိုင်းမီတို့မှာအခြားသောဘယ်တက်တွေရမဟန်ချက်မီပါမနေတာဘုလို့ကျွန်တော်သတိထားရအောင်အနည်းရဆုံးကရင်မောရခိုင်ကတော့ပါပြီလားရခိုင်က39လုံးဝမရဘူးတော့ရှော့မောင်းနေနေလားကရဏီကလည်းပါဖို့ပြင်ဆင်နေတယ်လို့ကျွန်တော်ကြားထားအဲ့တော့ကျွန်တော်တို့
ပါဇက်အရသာခံပြီးတော့ညလုံးအရသာခံနားအရသာခံပြီးတော့ပဲသူများတကတိုက်တယ်တိုက်ပွဲတွေအပေါ်မှာဖြာခင်းတဲ့အဆင့်ပဲလောက်ကြတော့မလားလို့စဉ်းစားမိပါတယ်ကျွန်တော်ကတော့ကျွန်တော်လုပ်မယ်သတင်းထုတ်ပြန်မယ် motivation ပေးမယ်ဒေါ်လာကြီးနဲ့ပတ်သက်တဲ့ခွန်အားပေးမယ်အသိဉာဏ်ဘူးတရားတွေကြွယ်ဝအောင်လုပ်မယ်အခြားသောသူတွေလည်းဒီလိုပဲကိုတက်နိုင်ရတာဝင်နေလုပ်နေကြတဲ့လူတွေရှိတယ်အဲ့တော့တာဝန်ယူထားပြီးမလုပ်တဲ့လူတွေကိုကျွန်တော်တို့ကဘယ်နဲ့လုံးကြမလို့ဆိုရဲအတွေ့တစ်ချက်ကျွန်တော်ဝင်ပါလေတာဝန်ယူလာပြီးတော့ဖောက်လွဲဖို့ပြန်လုပ်နေတဲ့လူတွေဘယ်နဲ့လုံးကြမလဲဆိုရဲဝေးဝင်ပါလုတ်ချင်အောင်ဆောင်ခဲ့လူတွေကိုဘလို့လုံးကြမလဲဆိုတဲ့အတွေ့အကြုံပါနောက်တော့ရေမျောကတ်နေတော်လည်းရေးမှကလေကဝကောင်းနေလူရှုပ်နေကိုဘလို့လုံးရမလဲဆိုတဲ့အတွေ့အကြုံပါဒီတော်လည်းရေးကိုဖျက်ဆီးမှာကျွန်တော်တို့စီလုံးညီညွတ်မှုကျွန်တော်တို့ရဲ့တော်လည်းတပိုင်းကျွန်တော်တို့ရဲ့တန်ဋိဌာန်ကြီးယုံကြည်ချက်တွေအတွေ့အခေါ်တွေကိုရိုက်ချိုးဖျက်ဆီးဖို့ဒီတော်လည်းရေးထဲမှာဗိုင်းရပ်စ်ပိုးပေါင်းမြောက်များစွာတွေ့ကပ်နေတယ်ဆိုတာသတိချပါvirus တွေအများကြီးအပြင်ကထိုးတဲ့ပိုးကအယိုးမထိဘူးဗျအရေးကအထက်တက်ဖို့ဖြစ်တာအထဲကတွေ့မဲ့ပိုးကအယိုးပါလိုက်စားမဲ့အခြေအနေဖြစ်လာနိုင်စရာရှိပါအဲ့တော့ဟုတ်ပြီအဲ့ဒီအခြေအနေကိုကျွန်တော်သိအောင်ပဲပြောပြတာဒီကနေ့တော့မရယာရှင်ကူအခြေအနေကအင်မတန်ဝါရဝန်တာအားရနဲ့လက်ကမောက်ခန့်မဲ့အခြေအနေဖြစ်ပြီးတော့ပြူရင်ကြောင်မဲ့လာချို့တီဖို့မိုးကုတ်အစရှိတဲ့လူတွေဟာမန္တလေးမှာသွားပြုတ်နေတာတွေ့ရမန္တလေးမှာတချို့သောဝိသမလောဘသမားတွေဟာစစ်ဘေးရှောင်လာတဲ့လူတွေကိုမတရားငွေဘယ်လိုကောင်းလဲဘယ်လိုကောင်းလဲအိမ်ငါးကတွေမတရားတောင်းနေဆိုတဲ့ဒီနေ့လေကျွန်တော်တို့ကြားသိနေရပါတယ်တရားမောက်မန္တလေးမြို့ကံပြည်သူလူကြီးကိုဒီနေရာကမေတ္တာရက်ခံလို့တာကခင်ဗျားတို့မန္တလေးရဲ့အချိန်မရွေးစစ်မြေပြင်ဖြစ်နိုင်တယ်နော်ဒါကြောင့်မို့ကိုချင်းစာတရားနဲ့စစ်ကြောင်လာတဲ့ပြည်သူလူတွေကိုစောက်ရှောက်ပေးပါ။ကူညီပေးပါ၊ဖေးမပေးပါ။နောက်ထပ်တစ်ခုပြောချင်တာကဒီနေ့နောက်ဆုံးသတင်းမှာပြည်ကြီးတခုကိုမန္တလေးပကဖခရင်ပကဖလာကိုကျွန်တော်ပြချဖတ်တော့ဖတ်လိုက်ကြည့်ခင်းနေပြီလား။50မမနဲ့ပြစ်ခတ်တိုက်ခိုက်မှုလုပ်တယ်ဆိုတဲ့သတင်းများဖတ်ပေါ်နေတာကျွန်တော်အတည်ပြုဖို့ခဏခတ်သေးလို့ကျွန်တော်ထုတ်မယ်။ဆိုတော့မန္တလေးမြို့လွင်တိုက်ပွဲတွေအချိန်မီဖြစ်လာနိုင်တယ်ဆိုတာသတိချက်ပါနန်းလွင်ထဲကငါတို့ရှော့လိုက်ဒုံပေါင်းမြောက်များစွာပြစ်ခဲ့ပြီးပြီတိုင်းမှုတော့ခွေးပြေးပြရတဲ့ဘဝရောက်သွားပြီမန္တလေးတိုင်းမှုကလည်းအစ်စ်လဲလိုက်ပြီးဖြစ်တဲ့အတွက်ဒုတိယရောက်လာတဲ့တိုင်းမှုကကန့်ဆုံးမှုမောင်းကြပြီးတော့တိုင်းမှုအစ်စ်ရဲ့ဇာပနာပွဲကိုကျွန်တော်တို့စောင့်မျှော်ကြရအောင်နော်အခုအစ်စ်ရောက်လာတဲ့တိုင်းမအောင်ခိုင်ဦးလားမသိဘူးဘုကျုံအောင်ခိုင်ဦးတယ်မင်းအောင်လာရဲ့လူယုံကြည်အောင်လူတယောက်ဖြစ်တယ်လို့ကျွန်တော်တို့ကြားသိရတယ်လို့ကျွန်တော်တို့ပုံပုံအားရတယ်မင်းအောင်လာရဲ့လူဆိုတော့ကျွန်တော်တို့ကောင်းကောင်းသမလို့ရတယ်နော်အဲ့တော့နန်းတွင်းထဲကိုဘယ်အချိန်မှနန်းတွင်းဆိုတဲ့အလေပိုင်းတိုင်းစစ်ဌာနချုပ်ရဲ့တိုင်းမှုလို့စစ်ဦးစီးလို့အိမ်ခေါင်မိုးတွေပေါ်ကိုဘယ်အချိန်မှဒရုန်းတွေမိုးရွာတို့ရွာချလာမလဲရှော့လိုက်တော့စေနေရာနေချီပြီးနန်းတွင်းနဲ့ပြုံချလာမလဲဆိုတာကိုနန်းတွင်းကကောက်ကြီးလမ်းသွားရင်ကောင်းကင်ကိုမော့ကြည့်အဲ့ရင်လည်းမျက်လုံးမပိတ်နဲ့တခါလေးပြောရတယ်နော်ဘာလို့ထိုးစရာအရက်၈မျက်နှာအရက်၄မျက်နှာအရက်၈မျက်နှာအရက်၆မျက်နှာထအောင်ညီပြင်မှာပါတယ်နော်မင်းတို့အင်ခေါ်ဘိုးဘော်တွေတို့တော့နဲ့ကြဲချမယ်ဘုံသီးတွေအစင်တည်းမရယာကနေလမ်းပြင်ရင်ကွာဘင်းတို့နန်းတွင်နေစရာတော့မရှိဘူးရောက်ဟုတ်ပါပြီနော်အဲ့တော့မန္တလေးပြည်ဦးတွင်မုတ်ကုတ်မူမေကြောင်မဲတီဘောလာရှိုးစစ်စင်ရေးကြီးရှမ်းမန်းစစ်စင်ရေးကြီးကတော့တရားရခိုင်တော့အောင်မြင်သွားပါလိမ့်မယ်အဲ့တော့မန္တလေးလေဗရိုက်စစ်ဌာနချုပ်ကိုဝင်ဆောက်မလားဆိုတဲ့ကိစ္စကတော့ပြောဖို့စိုးသေးတော့ကျွန်တော်မပြောသေးဘူးလာရှိုးဆိုတဲ့နာရမခောက်တော့အဖေးသိမ့်မှဖြစ်တဲ့ဆိုတဲ့အကြောင်းသတင်းစကားပါလိုက်ပြလာရှိုးအောင်ကြီးတာဒီနေ့လာရှိုးမြို့တွေကိုဖက်စစ်တပ်ကလေနဲ့ဘုံကျဲတာတွေမုတ်ကုတ်မြို့တွေကိုဖက်စစ်တပ်ကြောင့်လေနဲ့ဘုံကျဲမှုတွေကြောင့်
အရသာပြည်သူလူမြောက်များစွာအသိကျေပျက်စီးသလိုစာတင်ကြောင်းတစ်ချောင်းထိကြိုက်ပျက်စီးသွားတယ်လူနှစ်ယောက်ထိကြိုက်တန်ရရပါတယ်ကျွန်တော်တို့ကြားသိရတာဒါကြောင့်ပြည်သူလူထုတွေဟာခင်ဗျားတို့စစ်မြေပြင်စစ်စင်ရေးဧရိယာတွေရောက်နေတယ်ဆိုတာကိုမမေ့ပါလာရှို့ဟာစစ်စင်ရေးဧရိယာတွေရောက်သွားပါပြီကြောင်မဲဒီဘောနောင်ချိုပြင်ဦးလွင်မရယာစင်ကူအမိုးကုတ်မိုးမိတ်အမျိုးတွေအလုံးစစ်စင်ရေးဧရိယာတွေမှာရှိနေတဲ့အတွက်ပြည်သူလူထုကလုံးဝမပေါ်စားကြပါနဲ့တာမန်လိုပေါ့ပေါ့နေပေါ့ပေါ့စားမလုပ်ကြပါနဲ့ခင်ဗျာကျွန်တော်တို့စိုးရီလို့ပြောတာပါပြည်သူလူထုရဲ့နှစ်ဖူးကစံပြားတစ်ခုကိုကျွန်တော်တို့ထိပါလို့စိတ်လုံးဝမရှိဘူးနောက်တစ်ချက်ကပြည်သူလူထုအသက်နဲ့ပြည်သူလူထုဘဝစာဝတ်နေရေးနေ့စဉ်ဘဝနဲ့ယုံကြည်ချက်တွေကိုကာကွယ်ဖို့အတွက်ဒီစစ်ပွဲကိုဆင်နွှဲနေတယ်ဆိုတာယုံကြည်နားလည်တာပြပါဆုံးတဲ့ချက်ချင်းရောတို့ချက်ချင်းတွေပါလာခဲ့ရင်လေကျွန်တော်တို့ပြည်သူလူထုနဲ့ကျွန်တော်တို့တော်လိုင်းအင်အားစုများကဝိုင်းဝန်းဖယ်ရှားမှာဒါကြောင့်မို့ဘာမှမဖြစ်ပါဘူးကွာဆိုပြီးစစ်တပ်ကိုရောင်တော့တော့မယုံနဲ့စစ်တပ်ကိုယုံရင်ငါးပါးမဟုတ်တန်ငါးစင်မှာမှောက်လိမ့်မယ်လို့ကျွန်တော်အတတ်အခက်ကမှတ်ချားပါတယ်လာရှုံးဒီစစ်စင်ရေးဧရိယာတွေရောက်သွားပါမယ်ပြည်ဦးတွင်ဒီစစ်စင်ရေးဧရိယာတွေရောက်သွားပါပစိတကကောင်းပြီဝါရဖြက်တာကိုယုံပြီးဘာမှမဖြစ်ဘူးလောကမတင်ပါနဲ့စစ်ပွဲကခင်ဗျားတို့မြို့ဝင်းကိုရောက်နေပါပြီဒါကြောင့်မို့တတိတမန်ညမီကလုံးနဲ့မိမိအတက်ကိုမိမိကပွဲတော်လိုက်ရေးသမားလေးကိုကုညီစောက်ချောက်ကိုလေးလေးနက်နက်မှကြားပါရစေဒီနေ့လာရှုံမြို့အခြေအနေကိုကျွန်တော်ကြည့်လိုက်တော့ကြောင်းတဲ့ကိုတဲ့စစ်တကပြစ်ချတယ်ဘုံတလုံးကြတယ်ဆိုတဲ့အခြေအနေပါပြည်သူတို့ကလာချုပ်ပြိုတွေမှာဘာမှမဖြစ်တယ်လို့နေတဲ့လူတွေချို့တွေ့ရတယ်။ဒါပေမဲ့မြို့ကြီးကတော့၆ကတ်သွားပါပြီ။တော့ပဲတချို့လူတွေရဲ့ပေါ်ပေါ်ဆဆဖြစ်မှုကြောင့်မလိုလားအပ်ပဲအသက်အန္တရာယ်ကိုကြီးခိုင်မှဆိုးရင်ကျွန်တော်ပြောတာဖြစ်ပါတယ်။ဒါကြောင့်မို့ဒီကုန်းချုပ်ပါလေ။လာရှုံးနဲ့မိုင်းမဆဲအကွာကိုရှောက်လာပြီဆိုတဲ့အကြောင်းမိုးကအနောက်ပိုင်းမှာ PDF အလံတော်လွှင့်ထူလိုက်ဆိုတဲ့အကြောင်းစင်ကူးစစ်ကန်၆ခုတပြိုင်နဲ့သိမ့်ပိုက်လိုက်ပြီဆိုတဲ့ကြောင်းမန္တလေးနန်းတွင်းတွေကိုဘယ်အချိန်မှဒရုန်းတွေမိုးရွာသလိုရွာချမလဲဆိုတာဒရုန်းနဲ့ဘုံမိုးရွာသလိုရွာချမလဲဆိုတာစောင့်ကြည့်နားထောင်ပြီးတော့အောင်ပွဲကိုအတူရိုက်နေကြရအောင်လူကြီးမင်းတို့မိတ်ဆွေတို့ရဲဘော်တို့ပျော်လိနေတဲ့အောင်ပွဲဆိုတာလက်တကမ်းပါပါဗျာတရင်မှန်နော်ဒါကာဝေးဝင်ဒီဥယီမုံကတော့တင်တာပါရောက်နေရလက်တကမ်းပါလေအဲ့တော့ယုံတာမယုံတာပါတာလက်ရှိအခြေအနေပါစစ်စင်နေတဲ့ MOD လောက်ကန် MDY PDF နဲ့ပြည်ဦးလေးပကဖမရေယာပကဖတွေကိုကျွန်တော်တို့လေးစားအတိမတ်ပြုအောင်ဖြစ်ပါတယ်တစ်ဖက်မှာလည်း PLA တတ်တော်ပါဝင်တာကိုလည်းကျွန်တော်တို့လေးစားအတိမတ်ပြုအောင်ဖြစ်ပါမကုတ် viewer တိုက်ရင်နေရဲ့ဆွတ်ဆောင်ရည်ကိုလေကျွန်တော်တို့လေးစားအသိမှတ်ပြုအောင်ဖြစ်ပါတယ်။ဒါကြောင့်မို့ဒီတဲ့ပုံမှုကောင်းကင်နဲ့အစီအမံခံပွဲမှုတွေနဲ့ဒီတဲ့ပုံမှုကောင်းကင်နဲ့တိုက်ပွဲ viewer မဟာ viewer နီး viewer အစီအမံခံပွဲမှုစစ်ဦးစီးတွေရဲ့စစ်ဦးစီးဂျုံခံထားမှုတိုက်စစ်ဦးစီးအစစ်စစ်ရဲ့အစီအမံကိမှုဒါတွေပေါ့ဗျာနော်။ဒီချိန်ချိန်မပြောတော့ဘူး video ကတက်ရှိပါဦး။ပုံမှုကောင်းကင်နဲ့အောက်မွေးတွေကိုဆောင်ရွက်နိုင်လိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်ဘု து ကိုယုံကြည်ရလဲဆိုတော့ NUG ကိုကျွန်တော်ယုံကြည်ပါတယ်သို့တော့ဒီယုံကြည်မှုတွေကိုဖျက်လို့ဖျက်ဆီးလုပ်တဲ့လောက်သုံးတဲ့ချက်ချီရောတဲ့ချက်ချီတွေတော့ဖယ်ထုတ်ကြပါဒီအုံချုပ်တွေနဲ့တခုပြောချင်တာ NUG ကိုစတင်ဖွဲ့စည်းတဲ့ကကျွန်တော်တို့ကအစိုးရတည်းရဖွဲ့တင်နေဆိုတဲ့ history အသက်နဲ့ကျွန်တော်တို့ထုတ်ခဲ့တာပါ2024 February လကပို့တင်ပြန်ဝင်ကြည့်လိုက်ပါလူမျိုးကြောင့် Facebook မှာဝင်ရှိပါဘာကြောင့် NUG ကိုဖွဲ့တင်နေထောက်ခံနေလိုက်လိုက်လဲလဲကြိုးစားနေအကြောင်းရင်းခိုင်ခိုင်မာမာရှိပါတယ်1990ဝေကောက်ပွဲမှာဂန်ဒီအစိုးရဂန်ဒီဟောမှာကျင်းပတဲ့အစည်းအဝေးမှာဂန်ဒီအစိုးရမဖွဲ့ခိုင်လို့အိန္ဒိယရေတော်ကိုကြာဆုံးနေဆိုတဲ့အချက်အချက်ကိုသင်ခန်းစာယူပြီး NUG အစိုးရဖွဲ့တင်နေအစိုးရဖွဲ့ပါတော့ NUG အစိုးရဖြစ်ပေါ်လာတဲ့အချိန်လိုက်လိုက်လဲလဲထောက်ခံခဲ့တယ်ရှင်းတယ်ညကန်းယုံကြည်မှုဟုတ်ပါတပိုင်းကပေးတဲ့သင်ခန်းစာတွေရဲ့လက်တွေ့ပကတိအရှိတရားပေါ်အခြေခံတဲ့အချက်တွေလေလူမျက်ကျော်ကတဲ့တယ်ပြောပါတယ်ဝေဖန်စရာရှိရင်တဲ့တယ်ဝေဖန်ပါ
အောင်လုံးမထုတ်ဘူးပုံကိုရေးမတိုက်တိုက်ဘူးထိကပားကြီးကပါမပြောဘူးတဲ့တယ်ပြောတယ်ကျွန်တော်ရဲ့သစ္စာတရားဒါကြောင့်မို့ကျွန်တော်တို့ဒီထောက်ခံတယ်ကန့်ကွက်တယ်ဝေဖန်တယ်ဆိုတဲ့အချက်လက်တွေတိတိကျကျရှိတယ်ဆိုတဲ့အကြောင်းပြောရင်မဟုတ်မှာအတူလက်ဖေးဆိုင်ထိုင်ကြရအောင်ကျွန်တော်ကလက်စုပ်ကြောင်စိမ့်လက်စုပ်လေးတကွင်းလက်ဆောင်ပေးကြအောင်ဘိုးကုန်းထွက်ကြောင်စိမ့်လေးအောင်ဝဲကြောင်စိမ့်လေးတခုလိုလက်မှာဝှစ်ချင်ပါတယ်ပရမညာမြူသို့မဟုတ်ပရမညာလေးတခုဘာကြောင့်လဲဆိုတော့အောင်ဝဲရဲ့အမှတ်တရဒါကြောင့်မို့အောင်ဝဲတွေစုခုနိုင်မှုအောင်ဝဲတွေရယူနိုင်မှုဟာပြည်သူလူထုရဲ့ရွေးထွေးစောင့်ရှောက်မှုတွေကဖြစ်တဲ့အတွက်သကိုင်းကညီကိုတော်များပြည်သူကိုရောင်းတော့စိတ်နဲ့မဖြစ်မားလိမ့်မယ်လို့အတတ်တက်ခါကမှာကြားရင်ဒီနေ့တော့ပြောင်းပါပဲအောင်ဝဲကျေးဇူးတင်โอเคအစားဆုံးကြည့်ပြတာသူပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့ညကြမှာနောက်ထပ်သတင်းတစ်ပုဒ်နဲ့ပြန်တွေ့ကြမှာနော်